ဒါမဲ့ဒီအမျိုးသမီးကလေယေရှုစီလာတဲ့အခါမှာမျိုးစင်းနဲ့အတူတူလာတယ်သူကသူဒီတိုင်းမဲမလာဘူးယေရှုစီသူလာတဲ့အခါမှာကြောက်ဖြူအိုးစီမွေးကြောက်ဖြူခွက်ကိုသူဟာယူပြီးတော့လာတယ်လာပြီးတော့ယေရှုရဲ့ခြေတော်ရင်းမှာအဲ့ဒီကြောက်ဖြူအိုးကိုခွဲပြီးတော့အဲ့ကထွက်လာတဲ့စီနဲ့ယေရှုရဲ့ခြေတော်ကိုတုပ်လင်းတယ်ဘာလဲမျိုးစင်းကျေးလိုက်တာဖြစ်တယ်အဲ့တော့ဒီမှာသူဟာမျိုးစစ်ကြေးလိုက်တဲ့ခါမှာဘာအခွင့်ရလဲဆိုလို့ရှိရင်ယေရှုကပြောတယ်ပြစ်လွတ်ပြီအပြစ်လွတ်ပြီဟာတကယ်လို့ဆရာမအပြစ်လွတ်တယ်ဆိုတာကမျိုးစစ်ကြေးတာကြောင့်အပြစ်လွတ်တာမဟုတ်ဘူးလေမျိုးအပြစ်လွတ်တယ်ဆိုယေရှုကအပြစ်လွတ်ချင်လို့လွတ်တာမဟုတ်ဘူးလားမဟုတ်ပါဘူးညီကိုမမတို့ယေရှုကအပြစ်လွတ်တဲ့ခါမှာအမြင်နဲ့ယေရှုကြည့်တဲ့အရာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုယုံကြည်ခြင်းကိုရောကျမနောင်တရပါတယ်လို့သူလာပြောလို့လားမဟုတ်ပါသူဘာယေရှုဘာကိုမြင်လို့လဲသူ့ရဲ့မျိုးစစ်ကြေးခြင်းကိုယေရှုသူ့ရဲ့မျိုးစစ်နဲ့အတူယေရှုမြင်တဲ့အရာဘာလဲသူဟာတကယ်ယုံကြည်ခြင်းရှိတဲ့ယေရှုပေါ့ဟာလေလုယာဟာလေလုယာအာမင်အဲ့တော့သူဟာဘာဖြစ်ခြင်းခွင့်ရလဲလွတ်မြောက်ရတဲ့ခွင့်ရတယ်ကယ်တင်ခြင်းရတယ်အပြစ်လွတ်ခြင်းခံစားရတယ်ငြိမ်ဝတ်ရတဲ့အခွင့်ကိုရတယ်ဘာမှလိုအပ်ချက်မရှိဘူးအာမင်သူကိုဖယားခင်ကယေရှုကဘာမှလိုအပ်ချက်မရှိဘဲနဲ့ပြည့်စုံရတဲ့အခွင့်ကိုပေးတယ်။ဝိညာဉ်ရဲ့နေရာမှာရှိတယ်။အဲ့ဒါကဘာလဲဆိုတော့ကျမတို့မျိုးစစ်ကြေးတယ်ဆိုရင်သင်ကြေးလိုက်တာကတော့ငွေကြေးပဲ။ဒါပေမဲ့ပြန်ရတဲ့အရာကငွေကြေးပဲမကတော့ကြံတဲ့အရာတွေပါပြန်ရတယ်။ဝိညာဉ်ရဲ့လွတ်မြောက်ခြင်းတွေ၊ကျမ်းမာခြင်းတွေ၊ပြည့်စုံခြင်းတွေပြန်ပြီးတော့ရရှိတာဖြစ်တယ်။အဲ့ယေရှုနဲ့ဇကဲနဲ့အိမ်မှာတွေ့။အဲ့ဇကဲနဲ့တွေ့တဲ့အခါမှာဇကေးကပထမဦးဆုံးယေရှုစပြီးတော့ဗာပြောလေးဆိုကိုရောတဲ့ကျွန်တော်မှာရှိတဲ့အဥ္စာတွေကနေတဝက်ကိုတဲ့စင်းရဲတဲ့သူတွေကိုကျွန်တော်ပေးမယ်ကြည့်ဒါပါလေမျိုးစေ့ဖြစ်တယ်ဟုတ်လားငွေကြေးပိုင်းဆိုင်ရာမျိုးစေ့စင်းရဲတဲ့သူတွေကိုကျွန်တော်အဥ္စာတဝက်ကိုပေးမယ်အကယ်လို့သူများပစံကိုမတရားကျွန်တော်ယူမိတယ်ဆိုရင်လေတဲ့လေးစားပြန်ပြီးတော့ပေးမယ်ဒါပါလေသူ့ရဲ့မျိုးစေ့ခြေကြောင့်ကျွန်တော်တို့မြင်ရစေရတဲ့သူတွေကိုသူ့ဥစ္စာတဝက်ကိုသူပေးမယ်သူမျိုးစေ့ခြင်းမယ်အဲ့လိုပြောလဲပြောရောယေရှုကအစတော့ဘာမှမပြောသေးဘူးနော်သူမျိုးစေ့လေခြင်းကိုယေရှုကသူ့ကိုဘာပြောလဲဆိုဤသူကအာဗြဟံသားဖြစ်တယ်အာဗြဟံသားဆိုဘာကိုပြောရလဲအာဗြဟံကယုံကြည်ခြင်းအပြင်ဖြောင့်မတ်ခြင်းကိုရသောသူဖြစ်တယ်အဲ့လိုဇကေးကိုပြောချင်တာလေဤသူကယုံကြည်ခြင်းရှိသောသူဖြစ်တယ်လို့ယေရှုကပြောတယ်အဲ့ယေရှုကသူ့ရဲ့ပေးကမ်းခြင်းမှာသူ့ရဲ့ယုံကြည်ခြင်းကိုမြင်တယ်ဟာလေလုယာအဲ့ဒီခါမှာယေရှုပြန်ပြီးတော့ကောင်းကြီးပေးတယ်။ဒါပေမဲ့ကောင်းကြီးပေးတဲ့အခါငွေကြေးပိုင်းဆိုင်ရာပဲကောင်းကြီးပေးတာမဟုတ်ဘူး။ဇကေးကအရင်ချမ်းသာတယ်။ပတ်စံမလို့။ "तू ဘာလို့နေရလဲ?"ဆိုကေတင်ချင်းရဖို့လို့။ "तू ဘာလို့နေရလဲ?"ဆိုလို့ချင်း "तू မိသားစုလိုက်ဖခင်ရဲ့နိုင်ငံတော်ကိုတွေ့မြင်ခွင့်ရဖို့လိုနေတာဖြစ်တယ်။"အဲ့တော့ယေရှုကဘာပြောလဲဆိုဒီအိမ်အပေါ်မှာဖခင်ရဲ့ကေတင်ချင်းဂျေဇုကတက်ရောက်တယ်။ "हालेलुया! हालेलुया!" ဇကေးရဲ့အထင်းမှာယေရှုကယုံကြည်ခြင်းကိုမြင်တယ်။ယေရှုကသူ့ရဲ့အသက်တာထဲမှာလိုအပ်နေတဲ့ကောင်းချီးကိုပေးတယ်။မိသားစုလိုက်ဖခင်ကိုမြင်တွေ့စေရဖို့ဖြစ်လာတယ်။အာမင်။ဒီမှာကျမနားလေစေခြင်းနဲ့အရာပါလေ။ကျမတို့သက်တာမှာမျိုးစစ်ကျဲတယ်ဆိုရင်ကျမတို့ထင်ခဲ့တာပတ်စံပဲပြန်ပြီးရိတ်သိမ်းရမယ်လို့ထင်တာမဟုတ်ဘူး။ဖခင်ကကျမတို့ကိုဝိညာဉ်ရေးအပိုင်းဆိုင်ရာကောင်းချီးတွေပြန်လည်ပြီးတော့ရိတ်သိမ်းခွင့်ပေးတယ်ဆိုတာမြင်ရတယ်။ဒီမှာတမူးတယောက်ရှိတယ်။အဲ့တော့ तू ကချမ်းလူမျိုးတယောက်ပဲဒါပေမဲ့သူကယူရလူတွေကိုချစ်တယ်ချစ်တဲ့အတွက်ဘာလုပ်ပြီးလဲဆိုသူတို့အတွက်တရားစရက်တွေကိုစောက်ပေးတယ်ဘာလုပ်လဲသူမျိုးစေ့ကျဲတယ်အဲဒီနိုင်ငံတော်ထဲမှာသူမျိုးစေ့ကျဲတယ်အဲ့ဒီယေရှုကိုယူရလူတွေကလာပြီးတော့တောင်းပန်တယ်ကိုတော့သူအရန်ချစ်တဲ့ဂျွန်တယောက်နေမကောင်းဖြစ်နေတယ်ကိုတော့ကူညီပေးပါလားဆိုပြီးတော့ယူရလူတွေကလာပြီးတောင်းပန်တဲ့အခါမှာယေရှုကအဲ့ဒီလူရဲ့အိမ်ကိုကြွဖို့ရန်အတွက်လုပ်တယ်ဘာကြောင့်မလို့ယေရှုကသူ့ရဲ့အိမ်တီကြွဖို့ရန်အတွက်ဖြစ်လာပြီးကောင်းချီးပေးဖို့ရန်အတွက်ဖြစ်လာတာလဲ။ဘာကြောင့်မလို့သူ့ရဲ့ကျွန်ကိုကျမ်းမာစေဖို့ရန်အတွက်ဖြစ်လာလဲ။ तू မျိုးစေ့ကျဲတဲ့အတွက်ကြောင့်။မျိုးစေ့ကျဲခြင်းကဒီနေ့အသက်ကြာမှာလွတ်မြောက်ခြင်းခံစားရတဲ့ဇကေးအတွက်က။ဟိုမျိုးသမီးအတွက်ကလည်းသူ့ရဲ့ဘဝအသက်တာမှာပြည့်စုံခြင်းခံစားဖို့ရန်အတွက်ဖြစ်လာတယ်။ဒါဆိုလို့ရှိရင်ကေတင်ချင်းတို့လွတ်မြောက်ချင်းတို့ကျမ်းမာချင်းတို့ဆိုပတ်စံပေးပြီးဝယ်လို့ရလို့လားပတ်စံပေးပြီးတော့ဝယ်လို့တော့မရပါဘူးမရပါဘူး
ယုံကြည်ခြင်းနဲ့ပဲရနိုင်တာဖြစ်တယ်။ကဲတင်ခြင်းဟာယုံကြည်ခြင်းအဖြစ်ပဲရတယ်။ကျမ်းမာခြင်းဟာယုံကြည်ခြင်းအဖြစ်ပဲရတယ်။အာမင်။လွတ်မြောက်ခြင်းဟာယုံကြည်ခြင်းအဖြစ်ပဲရတယ်။အဲ့ဒါကိုမမားစေချင်။မာရွတ်နဲ့ doctrine တွေရှောက်ပြီးကိုယ့်အကူမတီဆောက်ပါနဲ့။ကျမပြောတာသေချာနားထောင်ပါ။ပတ်စံနဲ့ဝယ်လို့မရဘူး။ဒါပေမဲ့မိတ်ဆွေသိလား။သင်ရဲ့ယုံကြည်ခြင်းဟာသင်မျိုးစေ့ခြင်းချင်းနဲ့ပြရမယ်။သင်ယုံကြည်ခြင်းဘယ်လောက်ရှိလဲဆိုတော့သင်ဘယ်လိုမျိုးပေးကမ်းပါဝင်နေလဲဆိုကြည့်သိနိုင်တယ်။အဲ့တော့ကျွန်တော်တို့ natural law ရာမျိုးစေ့ခြင်းကျဲတာပဲပြန်ရတယ်။သမောဒီဆိုင်သမောဒီပဲပြန်စားတယ်။ဒါပေမဲ့ supernatural war မှာကျတော့သင်စိုက်တာတခုဒါပေမဲ့သီးလာတဲ့အသီးတွေအများမျိုးဖြစ်တယ်။သင်စိုက်တာကတော့ငွေကြေးပိုင်းဆိုင်ရာမျိုးစေ့ပဲ။ဒါပေမဲ့သင်ပြန်ပြီးတော့သီးလာတဲ့အရာကကျမ်းမာခြင်းပညာပညာလွမြောက်ခြင်းHallelujah မျိုးမျိုးသောအရာတွေဂုံတရေဘုရားသခင်တင့်ကိုအမျိုးမျိုးသောတင့်လိုအပ်တဲ့အရာတင့်လိုချင်တဲ့အရာတွေဘုရားသခင်ကပြန်ပြီးတော့တီးခွင့်ပေးလာတယ်